အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဒီနေ့ပြင်ဆင်ပေးမယ့်အကြောင်းအရာလေးကတော့ထိုင်းနိုင်ငံကဆီယမ်မာလီရဲ့ခုနှစ်သားသမီးများအတွက်ဒီဇင်ဘာလအတွက်ကန္တရားအကောင်စုကိုညွှန်ပြထားတဲ့ဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆရာကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကိုဆက်ခွင့်မရသေးဘူးဆိုရင် screen နေပြီးအားပေးတော့ကြပါနောက်ဒီမြောက်ဟောဆရာများကိုအမြင်သာစင်နိုင်ရအတွက်လည်းဒီနေ့ကခေါင်းလောင်းလေးကိုတာဝန်ထဲမြေအောင်တစ်ချက်တော့ဒီပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ဟာဆိုရင်ဗီဒီယိုဟောသမ်းများကိုအမြဲဥစားပေးနေတဲ့တင်ဆက်နေတဲ့ channel လေးပဲဖြစ်ပါလေခင်ဗျာဆက်လက်ပြီးတော့ဆီယမ်မာလေးရဲ့ဗီဒီယိုဟောသမ်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါခொနရသားသမီးအပေါင်းအားလုံးပဲမင်္ဂလာပါနော်ဝင်လာတဲ့သူအားလုံးမင်္ဂလာပါဆန္ဒလာပိုင်းဆန္ဒလာပိုင်းကတော့နော်ဆန္ဒလာပိုင်းဆိုလို့ရှိရင်ဒီဆန္ဒလာပိုင်းတော်သွင်းမှာပေါ့နော်အလောက်ဒီအလောက်မရတဲ့သူတွေတော်တော်များများအလောက်ရကန်ရှိတယ်နော်အလောက်မရတဲ့သူတွေတော်တော်များများအလောက်ရကန်ရှိတယ်အဆင်မပြေနေတဲ့သူတွေဒီလာတော်သွင်းမှာအဆင်ပြေမဲ့နေနိုင်ပေါ့နော်ဒီအလောက်နဲ့ပတ်သက်ပြီးအဆင်ပြေမဲ့နေနိုင်ကိုလည်းဟောကြားပေးမယ်နော်မင်္ဂလာပါတဲ့ဟုတ်ကဲ့မင်္ဂလာပါရှင်ဒီကြတော့ဒီဆန္ဒလာပိုင်းတော်တွင်မှာအရင်ဦးဆုံးဟောကြားပေးမယ်။နောက်ပြီးမှပေါ့နော်သိချင်တဲ့အကြောင်းအရာတွေကို share ပေါ်တဲ့သူတွေကို Sharma free live ဟောကြားပေးမယ်။နော်။အရာ200လည်းပြီးတော့မယ်ဆိုတော့လေ Sharma စပြီးဟောကြားပေးတော့မယ်နော်။ဆန္ဒလာပိုင်းတော်တွင်ဖြစ်မဲ့ကံကြမ္မာပေါ့နော်။ဟုတ်ကဲ့။အခုတစ်ခါဆက်လက်တင်ဆက်ပေးမှာကတော့တနင်္ဂနွေသားသမီးများတဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးတော့ဆက်လက်နားဆင်ပေးကြပါလိုင်ရန်ရှေရာလေးလည်းလှုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာတနင်္ဂနွေသားသမီးများတို့ပါကဲရှင်တနင်္ဂနွေသားသမီးများဒီကာလတော်တွင်မှာခုနကမေးထားတဲ့ကျမ်းမာရေးရှမအလောက်ကိစ္စစီးပွားရေးနော်အိမ်ထောင်ရေးတနင်္ဂနွေသားသမီးများအလောက်ကိစ္စစီးပွားရေးကျမ်းမာရေးအိမ်ထောင်ရေးဟောကြားပေးမယ်ဒီလတော့တွင်မှာပေါ့နော်အရာ200ပြည့်ပြီဆိုတော့ရှမစပြီးဟောကြားပေးပါတော့မယ်နော်ဟုတ်ကဲ့ရှင်ဝင်လာတဲ့သူကတယောက်ရှယ်ဒီပုံမှန်တိုင်းပေါ့နော်တယောက်ရှယ်ရှယ်သွားပေးရှယ်ပေါ်တဲ့သူတွေကိုရှမဖီလိုက်ဟောကြားပြီးတဲ့ခါကြလို့ရှိရင်သိချင်တဲ့အကြောင်းအရာတွေဝင်ရောက်မေးမြန်းနိုင်တယ်မင်္ဂလာညကြံလေးပါတဲ့ဟုတ်ကဲ့မင်္ဂလာညကြံပါနော်စောင့်နေပါလေအကြာရတဲ့ရတဲ့တန်းကိုင်းနဲ့အားရတဲ့တိုင်နော်ရှမရတဲ့တမ်းမျိုးစရာကလာတဲ့ရကျမတော်နဲ့စပါဦးနော်။ရကျမဆီယမ်မာတန်မြူဇီယမ်မျိုးနယ်နော်။မွန်ပြည်နယ်တန်မြူဇီယမ်မျိုးနယ်ကပါရှင်။ခမင်းဆိုင်တသေးလေးဖွင့်ထားပါတယ်တဲ့။ရောင်းအားကောင်းပြောပြပေးပါဆရာတဲ့။ဟုတ်ကဲ့။ဘာနည်းနံလေးလဲမသိဘူးနော်။တကယ်လို့ထိုင်းနိုင်ငံတွင်းဆိုလို့ရှင်အာဒီလက်လက်ဘတ်ပွေ့စီမဲ့အဆောင်ပေါ့နော်။ဆီယမ်မာမှာဆိုလို့ရှင်ဈေးခေါ်ရင်မွှေလက်ပွေ့ရင်မွှေရှိတယ်လက်လက်ဘတ်ပွေ့စီတဲ့အဆောင်ပေါ့နော်။ဒီဆီယမ်မာရဲ့ပုံစံပုံနည်းနဲ့တောင်းနိုင်တာပေါ့နော်။အဲ့ဒါကထိုင်းနိုင်ငံတွင်းတော့ပို့ပေးပါတယ်နော်။ဒီဈေးရောင်းဝယ်နဲ့ပတ်သက်ပြီးဈေးခေါ်ရင်မွှေလက်ပွေ့ရင်မွှေပေါ့နော်။ဟုတ်ကဲ့ရှင်အစပြီးဟောကြားပေးပါတော့မယ်နော်တနင်္ဂနွေသားသမီးများဒီကာလတော်တွင်မှာတနင်္ဂနွေသားသမီးများသည်နော်အလောက်ကိစ္စနဲ့ပတ်သက်ပြီးစိတ်ညစ်စရာတွေဆိုက်ရှောက်ထွေးမှုတွေဖြစ်ရတတ်တယ်တဲ့အလောက်မရနိုင်တဲ့သူများအလောက်ရကိန်းရှိတယ်နော်အလောက်မှာအနှောက်အယှက်အတိုက်ခတ်တွေရှိနေရတတ်တယ်တနင်္ဂနွေသားသမီးများအလောက်မှာအနှောက်အယှက်အတိုက်ခတ်တွေရှိနေရတတ်တယ်အလောက်နဲ့ပတ်သက်ပြီးပေါ့နော်အစိမ်မပြေမှုရှိပါကပြန်လေအစိမ်ပြေလိုက်မယ်အလောက်ပြန်ရကိန်းတွေမျိုးရှိရတတ်တယ်ဖြစ်ရတတ်တယ်နော်ကျမရေပိုင်းနဲ့ပတ်သက်ပြီးဆိုလို့ရှိရင်တနင်္ဂနွေသားသမီးများသည်ဘိုင်အားတက်ခြင်း၊ကောင်းကိုက်တက်ခြင်းနဲ့မထင်မှတ်ပဲစိတ်ယုံစိတ်ခံသွားရတာမျိုးတွေကြောင့်ရတတ်တယ်။ဒီကာလတော်တွင်ပေါ့နော်ဒီဆန္ဒလာပိုင်းတော်တွင်မှာပေါ့နော်။နောက်တစ်ချက်ကတော့စီးပွားရေးပိုင်းနဲ့ပတ်သက်မယ်ဆိုလို့ရှိရင်တနင်္ဂနွေသားသမီးများသည်ဒီလတော်တွင်မှာအသစ်သစ်တော်လောက်များလောက်ဆောင်ပေးပါနော်။အသစ်သစ်တော်လောက်များလောက်ဆောင်ပေးပါကိုမျှော်လင့်ထားတဲ့အလောက်ကိုအသစ်သစ်တော်လောက်များလောက်ဆောင်မယ်ဆိုလို့ရှိရင်အဆင်ပြေမဲ့အနေထားတွေရောက်ရှိတတ်တယ်တဲ့နော်။ဒီလတော်တွင်မှာပေါ့နော်။ငွေအထွက်အလန်းများနေပေမဲ့လောလောဆယ်မှာငွေအထွက်လမ်းများနေတယ်တနင်္ဂနွေသားသမီးများအသည်လေဒီလတော်တွင်မှာပေါ့နော်ငွေအထွက်လမ်းများနေတတ်တယ်ဆန္ဒလာပိုင်းနဲ့တလားပိုင်းကြားမှာငွေပြန်ဝင်ကန်းရှိတယ်နော်ဆန္ဒလာပိုင်းနဲ့တလားပိုင်းကြားပေါ့နော်ငွေပြန်ဝင်ကန်းရှိတယ်ထွက်ထားတဲ့ငွေတွေပေါ့နော်ဝင်တလောက်ပြန်ဝင်ကန်းရှိတယ်တဲ့နော်နောက်တစ်ချက်ကတော့အိမ်တော်ကြီးတနင်္ဂနွေသားသမီးများအိမ်တော်ကြီးနဲ့ပတ်သက်မယ်ဆိုလို့ရှိရင်ဒီမြင့်တော်တွင်မှာပေါ့နော်ခနာရှာမရေမွှေးပလင်းမေ့တော့ဆက်ခေါ်မယ်ဟုတ်ကဲ့တနင်္ဂနွေသားသမီးများဒီလတော်တွင်မှာအိမ်တော်ကြီးနဲ့ပတ်သက်မယ်ဆိုလို့ရှိရင်အိမ်တော်ကြီးမှာနော်ကိုရမျိုးသားသည်ကိုနဲ့ကိုမျိုးသားကြားမှာပေါ့နော်နားလည်မှုလွဲချင်းအိမ်တော်ကြီးပရိပခလေးတွေဖြစ်ရနိုင်တယ်တဲ့တနင်္ဂနွေသားသမီးများနော်ဒီလတော်တွင်မှာနော်
好嘅，ยาดียาก็รอตอนนี้ก็เลยตาตมียาการก้าวเสียงและปุ้ยเสียงยาดียาก็รอเอ้ยตุ้ยมาก็ตอนนี้ก็เลยตาตมียาที่คนนี้ตาตมียาปางกูกูพิวไหนเนี่ยกูตัวบ้านเนาะกูหลูไหนเนี่ยยากูคนนี้ตาตมียาปางกูบ้านเนาะที่มักลีไปเช็คบ้านเนาะกูหลูไหนไม่ยาลีบ่กูหลูด้านไหนไม่ยาลีกูตอนนี้ก็เลยนี่มาที่สันทลาไปมาหลูด้านไปบ้างกูพิจารณาแค่เคยด้วยเส้นจีเสียงสุดดังมาเนาะกูมาเล่ากิจการเนี่ยเส้นมาปีดาละกูยืดจีกิจการเนี่ยเส้นมาปีดาละอันนั้นเดี๋ยวชินเองไม่สู้ลุชินตอนนี้ก็เลยตัดมีเนื้อที่ที่ลาตัวด้วยมั้งกูพิวไหนเนี่ยกูตัวลีบอ่ะเนาะคนนี้ตัดมีเนื้อบางกูกูตัวตัวคู่คู่พิวเล่าไปบ้างพิวสั่งไปบ้างเนาะอันนั้นสู้ลุชินตอนนี้ก็เลยตัดมีเนื้อที่ที่ลาตัวด้วยมั้งพี่เนี่ยเดี๋ยวขัดเขยด้วยอ่ะสินเดียวอะไรไม่ลุชินมาอย่างจีเลยอย่างจีเนี่ยเล่าสั่งไปไม่สู้ลุชินเล่าว่าอ่ะสินเดียวอะไรไม่เนาะเขาแก่เช่นตากาตอนนี้ก็เลยตัดมีเนื้อสันนลาบางตัวด้วยมาตอนนี้ก็เลยตาตาตมีญาติเช่นเนี่ยจางยาฤชีไม่สู้ฤชีดีก็แม่มามีลาบีเนาะแต่ขาได้ผิดตัวไปไหมเนาะที่เทมาเจ้าชู้เนี่ยตัวดีตอนนี้ก็เลยตาตมีญาติบาดละตอนนี้ก็เลยตาตมีญาติเลยสู้ฤชีตอนนี้ก็เลยตาตมีญาติปัตตาไม่ยาฤบ่เนาะที่สันนลาบางมาติเช่นเนี่ยจางยาฤก็แม่มามีลาบีเนาะผิดไปไหมเนาะแต่ขาได้ผิดตัวไปไหมเนาะตอนนี้ก็เลยตาตมีญาติวะเนาะโอเคตอนนี้ก็เลยตาตมีญาติจะมาอีหอบไปบ้างสู้ฤชีกูน่าก็ชามาพิวตัวรู้ไหมดีแล้วตัวเดิมมาเทมมาเป๋เสียงเสียงตัวยาลามิวดีจังตัวยาไหนเนาะตอนนี้ก็เลยตัดมีเนี่ยลูจีไปมาสโลชินอ่ะตัดต้องเสียจอบีน่าไปสโลชินลูเส้นอะไรมิวดีโยกามิวดีพี่ปองยาจะเกินชีเดียเลยเนาะน่าจะใช้การเราอ่ะตัดลุงเอไปสโลชินไปเอาตัดเชนเลยพี่ยาตัดเดียเลยเนาะกูรู้กันเสร็จแล้วน่าเสียมากันเนาะตอนนี้ก็ตัดมีเนี่ยด้วยฮอลล์นี่แบบพี่บ้านเขมียะเสร็จแล้วน่าเสียพี่ตัวจังหวะเขมียะตอนนี้ก็ตัดมีเนี่ยแบบพี่บ้านเองโอเคเช่นตอนนี้ล่ะตัดมีเนี่ยฮอลล์จะไปรอไหมเนาะตอนนี้ล่ะตัดมีเนี่ยด้วยเนาะเขาแก่เช่นตอนนี้ล่ะตาตมีเนี่ยที่กาล่าตัวด้วยมาตอนนี้ล่ะตาตมีเนี่ยที่เอาแล้วกิซานเนี่ยปัตตาบีเอาไว้ขยี้ทวายรามิวเดจองยาตัดเดขยี้คู่คู่ทวายเกยหน่วยจองยาตัดเดเนาะตอนนี้ล่ะตาตมีเนี่ยไอ้หน่วยกิซานเลยเพียชยาตัดเดเนาะไอ้หน่วยมาสั่งยี่สี่ยาเลยสั่งเช่าถุยมือเพียชยาตัดเดไอ้นางเดียไอ้นางเดียสโลชินตอนนี้ล่ะตาตมีเนี่ยที่ไอ้หน่วยมาสั่งเช่าสี่ยาเลยสั่งยี่สี่ยาเลยไอ้หน่วยกิซานเลยเพียชยาตัดเดเนาะอ่ะงูเอกไอซาร์โรไอ้หนาวเอกไอซาร์โรเอลันยูเรพิเชียตัดเนาะตอนนี้ล่ะตาตมีเนี่ยบ่เนาะรูปยามันได้สโลชินสีป้ายไปมาสโลชินดีกาล่าตัวเดียวมันรับผู้ใดในท่าชีเดตาเป็นแม่เราจะเอาใส่พิซซ์มูพิยารามิโอเนาะเรามาบ่เนาะเราใช้ใต้ข่ายดีชีนีรามิโอตอนนี้ล่ะตาตมีเนี่ยชีนียาตัดเดเนาะตอนนี้ล่ะตาตมีเนี่ยจะมาอีไปเนี่ยปัตตาบีสโลชินไอ้ยังจีเราใส่ผู้ใดในท่าเรามาหาบุบ่เนาะดีกาล่าตัวเดียวมาบ่เนาะลุงเอเนี่ยด้วยชีตอนนี้ล่ะตาตมีเนี่ยลุงเอเนี่ยด้วยชีมาดีกาล่าตัวเดียวมาเช็ดตูเนี่ยเส้นมาเปลี่ยนผู้ชีบากาบ่เนาะเปลี่ยนเลยเส้นจีเด็ดเนี่ยเปลี่ยนเลยเส้นจีเด็ดละเนาะเปลี่ยนเลยเส้นจีรามิวดีเชียร์ตัดเด็ดแต่ตอนนี้ล่ะตาตมีเนี่ยเนาะเปลี่ยนเลยเส้นจีไล่เมย์เช็ดตูเนี่ยเส้นมาเปลี่ยนผู้อาคัคเข็มผู้เปลี่ยนหน้าอยู่ชีนีบากาบ่เนาะเปลี่ยนเลยเส้นจีไล่เมย์แต่ดีกูเย่อสะหางอชิหางอชิมาสโลชินเลยอชิหางอสะหางสิกาแต่เดินจ่ายยารามิวกูสีกูเปลี่ยนเลยสะตัวยารามิวอะไรมิวดีจังด้วยยานายเนาะไอ้นายเย่กวยกันชีลาตันเนล่าเลยเขาเก๋ไอ้นายเย่มาบ่เนาะดีลาตัวด้วยมาไอ้หนุ่ยเย่กิซ่าไอ้นายเย่กิซ่าเราพิชญ่ากันชีเดไอ้นายเย่ปุ่นปะข่าเลยเดพิชญ่าไหนกวยกันชีลาสโลชินขนาดตัดเชือกกวยรามิวไอ้รามิวเราจังด้วยยาตัดดับบ่เนาะดีตัดตัดลงกวยรามาเข้าไปไหมขนาดตัดเชือกกวยกว่ายารามิวเดพิบ่ยาตัดเนาะแต่ก็ตันเนล่าตัดตันมีญาเย่ฮอสเนียบ่เนาะเขาเก๋ตันเนล่าตัดตันมีญาที่เชนเนี่ยจ้าวยาชีเมสโลชินมีญาลาไรบาร์เดชิ่งกูรู้กันเสร็จแล้วน่าเสียมากันเนาะเองอาจารย์มีเนื้อด้วยฮอลเซนยี่เว็บพิบาร์เขมียะสลับบีน่าเสียบีตัวจับว่าเขมียะเองอาจารย์มีเนื้อด้วยพิบาร์เองเขาแก่เช่นเองอาตาตมีเนี่ยทราบีฮอลจ้าบีบาร์โรไหมเนาะที่เทมาเองอาตาตมีเนี่ยชีบาร์ดละเองอาตาตมีเนี่ยสันนลาบาร์ตัวด้วยมาพิจารณาแม่กันจะมากูชาวมาลาบีฮอลจ้าบีโรไหมเนาะทราบีฮอลจ้าบีบาร์โรไหมตอนนี้ล่ะเองอาตาตมีเนี่ยดีกาล่าตัวด้วยมาเองอาตาตมีเนี่ยดีเลยเนาะงวยไก่ซาเพียชินยาตัดเตงวยชิงวยหาไก่ซาเราสั่งเมโซโลชินอาเซมาเปียตับบูเลยเนาะงวยอะไรที่กันชีดามิวเดจังด้วยยาไหนเนี่ยกูยังงวยดีแต่ช้าตู่เย็นละเทมาชินเมโซโลชินกูยังละเทกูเปียเลยยาวชีบัวเชิงจ้าจารามิวงวยชิงวยหาไก่ซามาเราสั่งมาเนี่ยเองอาตาตมีเนาะงวยชิงวยหาไก่ซามาเราสั่งมาเนี่ยงวยไก่ซาจะสกัดยาวสูบพิดามิวเลยงวยไก่ซาจะอาเซมาเปียมุพิดามิวเดจังด้วยยาไหนเนี่ยแต่ก็เราเองอาตาตมีเนาะเองอาตาตมีเนาะที่เราบาลีแล้วเชี่ยเราก็อาจูไปเดี๋ยวซาลาเราสั่งไปงวยวิ่งกันสิเดี๋ยวงวยทั้งนั้นเนี่ยในเป็นแม่งวยเปียงวิ่งกันสิเดี๋ยวเองอาตาตมีเนาะงวยเปียงวิ่งกันสิเดี๋ยวงวยก็ซาโรพิชญ์ยาแต่ในท่าบ่เนาะอันนั้นอยู่เลยยาวชี้ยาไหนเนี่ยเด็กนั่นจะใช้การมานามาตาเชนกิซานในปัตตาบีบอนอปูเป็นทายาดามิวมานามาตาเชนกิซานในสกัดยอสุยาดามิวมวยกิซาเจ้าพิชญ์ยาดามิวอันนั้นอยู่เลยพิยาตัดเด็กเองอาตาตมีเนาะลุงเงี้ยสโลชินลุงเงี้ยลุยเงี้ยบ่เนาะเองอาตาตมีเยลุงเงี้ยลุยเงี้ยดีอ่ะเชี่ยกิซาเจ้าใส่พิซซ์มูเด็กพิยาตัดเด็กเด็กเชตุชี้เด็กตัวดีกูเนี่ยเชตุจ้ามา
อ๋อเปิดเรียนมาเนี่ยน้าเลยพูดเลยเช่นแต่ช้าตัวอุตยาวจาวบ่เนาะกูอยากเชื่อยี่บ่เนาะอันนั้นเชื่อปุ่นปะข้าดิเชื่อยากกันชีตัดเด็ดเลยเนาะแต่ก็อิงาตาตมีเนี่ยบ่เนาะอิงาตาตมีเนี่ยเชื่อยี่ก็รอดีก็ลาตัวด้วยมันเนี่ยเลยใส่พี่สีมูดิเชื่อยาตัดเด็ดบ่เนาะอาเซมาเปลี่ยนมูดิใส่พี่สีมูดิเชื่อยาตัดเด็ดตลาดบางจ้าลูกเชื่อเจริญเชื่อจีเลยไหมเนาะเขาแก่ดีเท่มาอิงาตาตมีเนี่ยชีบาตลาอิงาตาตมีเนี
တဲ့ကျမရေးစီးပွားရေးအိမ်အောင်ရေးလေးကြည့်ပေးပါတဲ့ဟုတ်ကဲ့မောင်ထဝရကိုပေါ့နော်အသက်36ဒီကျမရေးနဲ့ပတ်သက်ပြီးဆိုလို့ရှင်ဒီလာတော်တွင်မှာကတော့လေဒီနှစ်တော်တွင်သိချင်တာလားမာဒီကယ်လို့ပေါ့နော်ဒီနှစ်တော်တွင်သိချင်တယ်ဆိုလို့ရှင်ရှာမရေးရှမဖူလိုက်ဟောကြားပြီလို့ရှိရင်မင်းညံ့နိုင်တာပေါ့เนาะရှမဟောကြားပြီမယ်เนาะအခုကဒီလအပိုင်းတော်အတွင်းမှာဟောကြားတာဖြစ်တဲ့တော့ကြာမလို့เนาะဟောကြားတာဖြစ်တဲ့တော့ကြာမလို့ဒီလတော်အတွင်းတော့မေးပေးပေါ့เนาะဒီလတော်အတွင်းမှာသိချင်တဲ့အကြောင်းအရာပေါ့เนาะဟုတ်ကဲ့အော်တနင်္ဂနွေရေသမီးပါရှမတခုနှစ်ရေးထားတယ်เนาะ1983အဲ့လိုမျိုးခုနှစ်လေးတော့မရေးလာပေးပါနဲ့เนาะအသက်လေးရေးပေးเนาะအသက်နဲ့နေနဲ့တစ်ခါလေးရေးပေးအဲ့ဒါမှရှမတစ်ခါလေးဟောကြားပြီလို့ရမှာเนาะဒီခုနှစ်နဲ့တွဲရမယ်ဆိုလို့ရှင်ရှမအဆင်မပြေလို့ဟုတ်ကဲ့ညီမလေးအေးနှံ့တာတဲ့မှန်နေအမားတဲ့ဟုတ်ကဲ့ကျေးဇူးပါရှင်လောကပတိပဲရှာမှာဟုတ်လားစင်မဟုတ်ကဲ့ကျေးဇူးပါเนาะဒီတလားပိုင်းဆိုလို့ရှင်ပြန်လဲစင်ပြေမယ်เนาะအင်္ကာသာသမီးညာเนาะလောကပတိပဲလားစင်မရေးအခုတစ်ခါဆက်လက်နားဆင်ရမှာကတော့ပௌထုသားလေးများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြအောင်ပါခင်ဗျာလိုက်ရန်ရှယ်ယာလေးလေးလှုပ်ပေးခဲ့ဖို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာအမှုကိစ္စလေးသိပါရစေတဲ့ဦးစင်ထူး49ဟုတ်ကဲ့အာဦးရဲ့အသက်နဲ့နေနဲ့တခါလေးရေးလာပြီเนาะနောက်တော့ချက်ပြီးမယ်เนาะဟုတ်ကဲ့ရှင်ပௌတ္တဟူသာသမီးများစပြီးဟောကြားပေးပါတော့မယ်เนาะပௌတ္တဟူသာသမီးများဒီကာလတော်အတွင်းမှာပေါ့เนาะဒီ12လပိုင်းတော်အတွင်းမှာဆိုလို့ရှိရင်ပௌတ္တဟူသာသမီးများကိုယ့်ရဲ့အိမ်နွေရဲ့ပြဿနာတွေဖြေရတတ်တယ်တဲ့အိမ်ထောင်ရဲ့အိမ်နွေရဲ့ပူပင်တွေထားရတာမျိုးအိမ်နွေရဲ့ကိစ္စကြောင့်ဆိုင်ညစ်စရာဆိုက်ရှောက်ထွေးမှုတွေဖြစ်ရတာမျိုးအိမ်နွေရဲ့သားသမီးရဲ့ရေးပူပင်ရတာမျိုးသားသမီးရှိပါကသားသမီးရဲ့ပူပင်ရတတ်တယ်ငွေကိစ္စဖြေရှင်းရတတ်တယ်အိမ်ထောင်ရဲ့ပြိပခါလေးတွေဖြစ်ရနိုင်တယ်တဲ့ပြိပခါဆိုဒီမှာပေါ့နော်အိမ်ထောင်ရဲ့ကွဲကိုင်းတော့မဟုတ်ဘူးပေါ့နော်ပေါ့တခုသားသမီးကအိမ်ထောင်ကွဲကိုင်းတော့မဟုတ်ဘူးပြိပခါဆိုဒီမှာတခြားသူတူတရားကိစ္စကြောင့်ကိုရဲ့အိမ်ထောင်ရဲ့ကိုနဲ့ကိုအိမ်ထောင်ရဲ့ကြားမှာအဆင်မပြေမှုတွေပြိပခါဖြစ်တာမျိုးတွေအဲ့လိုမျိုးတွေဖြေရှင်းရတတ်တယ်တဲ့ပေါ့တခုသားသမီးနော်အမှန်ပါတင်းလာတဲ့ဟုတ်ကဲ့ရှင်ပတ်တူသားသမီးညာဒီလာတော်တွင်မှာဆိုလို့ရှင်အဝေးကတင်းကြားရတတ်တယ်ဥပမာကိုယ့်ရဲ့လူငယ်များလူငယ်လူရွယ်ဆိုလို့ရှင်ကိုယ့်ရဲ့အဝေးမှာချစ်သူရှိနေမယ်ဆိုလို့ရှင်ချစ်သူစီကတင်းတစ်ခုခုကြားရတာမျိုးတင်းကောင်းကြားရတာမျိုးအဲ့လိုမျိုးတွေကြောင့်တွေ့ရနိုင်တယ်နော်နောက်တစ်ချက်ကပတ်တူသားသမီးညာဒီနော်အချစ်ရဲ့ကိစ္စနဲ့ပတ်သက်ပြီးတဲ့ဝေးနေတဲ့သူတွေရှိမယ်ဆိုလို့ရှင်ပြန်လဲနီးစပ်တာမျိုးပြန်လဲအဆင်ပြေတာမျိုးအဲ့လိုမျိုးတွေဖြစ်ရနိုင်တယ်တဲ့နော်ပတ်တူသားသမီးညာပေါ့နော်ဒီကာလတော်တွင်ပေါ့ငွေထွက်လာများနေပေမဲ့နော်ကို့ငွေပြန်ဝင်ကိုင်းတော့ရှိတယ်အရန်ကြီးပါများပေမဲ့ငွေပြန်ဝင်ကိုင်းတော့ရှိတယ်တဲ့ဒီလကောင်ခံဒီမှာလေးငွေပြန်ဝင်ကိုင်းရှိလိုက်မယ်တဲ့နော်ဒီပေါ့တခုသားသမီးများနော်နောက်တစ်ချက်ကပေါ့တခုသားသမီးများရဲ့ကံနေထားကတော့ဒီလတော်တွင်မှာဆိုလို့ရှိရင်လေအိမ်နွေရေးကိစ္စအိမ်နွေရေးပြိပခါတွေဖြစ်ရနိုင်တာဖြစ်တဲ့တော့ကြမလို့ပေါ့နော်ဒီပေါ့တခုသားသမီးများရဲ့ရာတစ်ခုရှာမညွှန်ပေးလိုက်မယ်အိမ်မှာပေါ့နော်ကို့ရဲ့အိမ်မှာလက်ရှိအိမ်မှာလက်ရှိအိမ်ဖျားခမ်းမှာပေါ့နော်ကိုရလက်ရှိအိမ်ဖျားခမ်းမှာပௌတ္တဟူသားသမီးများသည်ပௌတ္တဟူနေ့မှာမနက်ပိုင်းမနက်ပိုင်းလောက်လောက်ဆောင်ပေး9နာရီတုံးမဟုတ်7နာရီအချိန်မှာကန္နမာဖြူ3ပွေရဲ့ပပပေါ့နော်ပပဖြူတပကံရဲ့နောက်တစ်ချက်ကထမင်းဖြူတပကံရဲ့အဲ့ဒါကိုအိမ်ဖျားမှာကတ်လူပေးပါကိုရကန်စားတာကန်ခါညတွေပြည့်ကြောက်စီရန်ရှိကိုရကန်ခါညတွေပြည့်ကြောက်စီရန်ဆုတောင်းမှာဒီလာတော်တွေမှာပေါ့နော်ဖြစ်နေတဲ့အခက်ခဲတွေအဆင်မပြေမှုတွေရှိနေပါကပေါ့နော်ကိုရခက်ခဲတွေပြေပြောင်းစင်ရတာကတော့ပௌတ္တဟူသားသမီးများအတွက်ရရရနော်ပௌတ္တဟူသားသမီးများအတွက်ရရရကိုဒါကရရရပေါ့နော်ပௌတ္တဟူသားသမီးများပௌတ္တဟူနေ့မှာဒီလတော်တွင်မှာလှောက်ဆောင်ပေးပါနော်ကိုရဖြစ်နေတဲ့ကံခါညတွေပြေပြောင်းစင်ရတော့ပေါ့နော်ဒါကပௌတ္တဟူသားသမီးများအတွက်ပဲကျေးဇူးပါတဲ့ဟုတ်ကဲ့ရှင်ပௌတ္တဟူ28ကျမ်းမာရေးစီပွားရေးတဲ့ဟုတ်ကဲ့ရှင်ရှမဒီ free live ဟောကြားပြီးလို့ရှိရင် share ပေါ်တဲ့သူတွေကိုဟောကြားပေးမယ်နော်တရားစစ်ချေ share သွားပေးနော်ဟုတ်တယ်ဟူတဲ့မှန်တယ်ဆရာမတဲ့ဟုတ်ကဲ့ရှင်เนาะဒီရှယ်တရားရှယ်ရှယ်ထားပြီเนาะရှယ်တဲ့သူတွေကိုလည်းကျေးဇူးတင်နေเนาะအခုရှာမကိုကျေးဇူးပေးနေတဲ့သူတွေယုံကြည်စွာနဲ့ရှာမကိုကျေးဇူးပေးနေတဲ့သူတွေရှာမအကောင့်ထဲမှာเนาะ follow လောက်ထားပေးတဲ့သူအယောက်စီတိုင်းကိုကျေးဇူးတင်နေတကယ်ရင်တွေကလည်းကျေးဇူးတင်နေเนาะရှာမကိုယုံကြည်ပေးတဲ့သူကလည်းကျေးဇူးတင်နေเนาะပတ်တူသမီးပါတဲ့ဟုတ်ကဲ့မှန်တယ်ရှာမတဲ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်ပတ်တူသမီးများသိချင်တဲ့အကြောင်းအရာရှိရင်တခါလေးမေးလာပြီးလို့ရတယ်เนาะအခုတခါနောက်ဆင်ရမှာကတော့
จ้าวพี่ตามีเงาเดียวเขาจะยิบไปพี่บาร์เลยเขมียจ้าวเฮาแกเชื่อชาวจ้าวตามีตามีเงาซาบีเขาจะไปดอกไม่เนาะเฮาแกจ้าวใส่พี่สีมูดิเชียดัดเดเนาะงูเอ๋ยใกล้ซาจ้าวสกัดพี่สีมูดิเชียดัดเด งูเอ๋ยใกล้ซาเจ้าขี้เชียร์ตัดเดงูเอ๋ยทั่วแลนี่ญาณนี่ตัดเดนี่ดีลาลาส่งไปมาอ่ะทั่วแลนี่ญาณนี่แดงูเอ๋ยดิอ่ะเสมาเปลี่ยนหมู่ชื่อในเมโซโลชินดีลามาเป็นเนาะดีลาส่งไปมาเป็นเปลี่ยนแล้วเส้นดีเลยแม่ตาเป็นแม่ดีจะทำไปตามีญาณดีดีสร้างลาไปให้ตัวด้วยมาเลยใส่พี่สีใส่ยาตะคู่คู่เราเล่ามาขี้ยาแม่นี่ทาไปจะทำไปตามีญาณเนาะใส่พี่สีหมู่เดียวใส่เนี้ยใส่ยาเลยตะคู่คู่บ่เนาะอุปมาลุงเอ๋ยเ
တဲ့စဉ်းစားရဖြစ်ပေါ်ရတတ်တယ်ဒါပေမဲ့ဒီတလားပိုင်းဆိုလို့ရှိရင်ကြတဲ့တာသမီးများလုံးဝအကန်ကောက်လိမ့်မယ်ဒီလားတော့အတွင်းမှာပဲကိုတွက်ကန်စားတာအခိုင်ညာတွေနည်းနည်းလေးရှိနေတဲ့သွားကြမလို့အစင်မပြေမှုတွေဖြစ်ရနိုင်တယ်ပေါ့နော်ကြတဲ့ပေးတဲ့တာသမီးများပေါ့နော်ဒါကတော့ဒီနောက်တစ်ချက်ကတော့ကြတဲ့တာသမီးများသည်တဲ့နော်ငွေကိစ္စကြောင့်ငွေချင်းငွေငါကိစ္စလောက်ဆောင်ထားမယ်ဆိုလို့ရှိရင်အဆင်မပြေဘူးငွေရလိန်ထိကန်ရှိတာမျိုးတွေငွေကိစ္စကြောင့်ဖြေရှင်ရတာမျိုးတွေဖြစ်ရတတ်တယ်။နော်အိမ်တော်ရေးပိုင်းမှာဆိုလို့ရှိရင်အမျိုးသားနဲ့ပြဿနာတက်တာမျိုးအမျိုးသားနဲ့အိမ်တော်ရေးပဋိပက္ခဖြစ်တာမျိုးအဲ့လိုမျိုးတွေဖြစ်ပေါ်ရတတ်တယ်တဲ့ဟုတ်တယ်ရှာမားတဲ့ဟုတ်ကဲ့နော်။အာဒါကြမလို့ကြာတဲ့ကြာတဲ့ဒါသမီးတွေကလေဒီလတော်တွင်မှာကံကောင်းနဲ့ကံကောင်းနဲ့လတော့မဟုတ်ပြီမဲ့ဘယ်လိုပြောမလဲအခက်ကံကောင်းနဲ့လမဟုတ်ပြီမဲ့အခက်အခက်လူတွေနည်းနည်းရှိတတ်တာပေါ့နော်ဒီဆန္ဒလပိုင်းတော်တွင်လေဒါကြမလို့ကြတဲ့ပဒေသာသမီးများသည်ဒီလာတော်တွင်မှာရရရတစ်ခုလောက်ဆောင်လိုက်ပါဥပမာတကယ်လို့ဒီလာတော်တွင်မှာကြတဲ့ပဒေသာသမီးများသည်အခုအာကြေရှုပ်နေတဲ့သူသည်အသက်30ဆိုလို့ရှင်ဖခင်နဲ့30တပိုင်းထုံးပြီးတော့ကြတဲ့ပဒေနေ့မှာဆန္ဒပိုင်းတော်တွင်မှာကိုယ့်ရဲ့ကံခန်းညတွေပြေကြောက်စီရန်အတွက်အိမ်ဖခင်မှာကတ်လှူထားပေးပါအိမ်ဖခင်မှာဆုတောင်းပေးပါကိုယ့်ရဲ့ကံခန်းညတွေဒီလာတော်တွင်မှာဖြစ်မဲ့အခန်းညတွေကိုပြေကြောက်စီရန်အတွက်ပေါ့နော်ကိုရကံခိုင်းညတွေပြည့်ပြောင်းစီရန်တော့ကြာတပေးတော့တမီးတာတမီးများသည်အသက်30ဆိုလို့ရှင်ဖယားနဲ့30တပိုင်းထွန်ပေးပါတော့တကယ်လို့အသက်မကနန်းနဲ့အသက်သူတွေဆိုလို့ရှင်ပန်းဖြူတပကံကိုအိဖယားမှာကတ်လှူပေးဘာပန်းမဖြစ်ဖြစ်ပန်းပေါ့နော်ပန်းဖြူပေါ့နော်ဒီပန်းရောင်ပန်းနဲ့ပတ်သက်ပြီးဘာပန်းမဖြစ်ဖြစ်ကတ်လှူနိုင်တယ်နော်ပန်းနဲ့ပတ်သက်ပြီးဘာပန်းမဖြစ်ဖြစ်ကတ်လှူနိုင်တယ်မှန်ပါလေရှာမားတဲ့ဟုတ်ကဲ့ကြာတပေးတာတမီးနော်အော်ဟုတ်ကဲ့ဒါကြောင့်မလို့ဒီပန်းနဲ့ပတ်သက်ပြီးဘာပန်းမဖြစ်ဖြစ်ပေါ့နော်ဒီဖယားခန်းမှာကတ်လှူပေးနော်ကလူပေးကိုရကန်ခိုင်းရတွေပြေကြောက်စီရန်တော့ပေါ့နော်ဟုတ်ကဲ့ကြာတပေးတာတပမီညာဒီလာတော်တွင်မှာသိရှိချင်တဲ့အကြောင်းအရာတွေမေးမြန်းလာနိုင်တယ်နော်ကျဲမာကြီးနော်ကြာတပေးတာတပမီညာကျဲမာကြီးကြည့်ပြပါရဲဟုတ်ကဲ့ကျဲမာကြီးဆိုလို့ရှိရင်ကြာတပေးတာတပမီညာဒီဘိုင်းအောက်တက်ချင်းခေါင်းကိုက်တက်ချင်းတော့ဖြစ်ရကိန်းရှိတယ်နော်ကြာတပေးတာတပမီညာအရန်ကြီးတော့စိတ်ပူရတဲ့အနေထားတော့မရှိပေမဲ့ဘိုင်းအောက်တက်ချင်းခေါင်းကိုက်တက်ချင်းတွေတော့ဖြစ်ရတတ်တယ်ကျဲမာကြီးကတော့လေတကယ်လို့ယောဂဟောင်းကိုမယောဂအခန်းရှိနေတဲ့သူကိုမယောဂဟောင်းရှိနေတဲ့သူဆိုလို့ရှင်နည်းနည်းလေးသတိထားပေးနော်စိတ်ယုံစိတ်ခံပြန်လဲရောက်ရှိတာမျိုးအဲ့လိုမျိုးတွေလေအဲ့လိုမျိုးတွေရောက်ရှိရတတ်တယ်နော်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသားမိများတဲ့ဟောတဲ့ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါအောင်ခင်ဗျာလိုက်ရန်ရှယ်ယာလေးနဲ့လုပ်ပေးကြပါလို့လေးစားစွာပန်ကြလိုက်ပါတယ်ခင်ဗျာတောက်ကြသားမိများတဲ့ပါဟုတ်ကဲ့ရှင်တောက်ကြသားသမီးများရှိပါသလားတောက်ကြသားသမီးများဟောကြားပေးပါတော့မယ်နော်တောက်ကြသားသမီးများသောကြာသတမီများကဒီကာလာတော်တွင်မှာပေါ့နော်ဒီနှစ်တော်တွင်မှာအာဒီလာတော်တွင်မှာကောင်းတဲ့အနေထားလို့ပြောရမယ်နော်ကံကောင်းတဲ့အနေထားတော့ပြောရမယ်သောကြာသတမီများလေဒီလာတော်တွင်မှာသောကြာသတမီများတဲ့ငွေဝင်ကန်းရှိတယ်တဲ့နော်ပစ္စည်းဥစ္စာတစ်ခုခုဝင်ရတတ်တယ်ငွေဝင်ကန်းရှိတယ်တဲ့ဒေါ်အေးတဲ့မှန်တယ်မှန်ပါလေရှာမားတဲ့ဟုတ်ကဲ့ရှင်ကြည့်ပေးပါအောင်ရှာမားတဲ့ဟုတ်ကဲ့ကြည့်ပေးမယ်နော်ဒါပြီးလို့ရှင်းကြည့်ပေးမယ်နော်ဟုတ်ကဲ့သောကြာသတမီများငွေဝင်ကန်းရှိတယ်ပစ္စည်းဥစ္စာတစ်ခုခုဝင်ရတတ်တယ်နော်ကိုရဲ့ဒါပေမဲ့အိမ်နွေးရဲ့ကိစ္စတော့ဖြေရှင်ရတတ်တယ်အိမ်နွေးရဲ့မှာအပူပင်ထားရတာမျိုးအိမ်နွေးရဲ့ကိစ္စဖြေရှင်ရတာမျိုးအဲ့လိုမျိုးတွေဖြေရတတ်တယ်မှန်တယ်ဆရာမားတဲ့ဟုတ်ကဲ့ရှင်အာအိမ်နွေးရဲ့ဆိုဒီမှာဘယ်လိုလဲဆိုလို့ရှင်တကယ်လို့အိမ်နောင်တွေဆိုလို့ရှင်သားသမီးရဲ့ဖြေရှင်ရတာလားအိမ်နောင်ရဲ့ကိစ္စဖြေရှင်ရတာလားအဲ့လိုမျိုးတွေဖြေရှင်ရတတ်တယ်ကံကောင်းနဲ့လားဆိုပေမဲ့ပေါ့နော်အဲ့လိုမျိုးအာအိမ်နွေးရဲ့အိမ်နောင်ရဲ့တွေဖြေရှင်ရတတ်တယ်နောက်တစ်ချက်ကတော့ဒီတောက်ကြသားသမီးများသည်အလောက်မှာမလို့သူတွေရှိနေတတ်တယ်အနှောက်ရှက်အတိုက်ခတွေရှိနေရတတ်တယ်ဥပမာကိုလောက်ဖို့ကင်ဖက်
กูหัวมันรู้ดูชีในรามิวอะไรมิวเลยบ่เนาะอุปมากูอยากปอกาลูจะเทตัวมันเข้ามาในจารีกูชนทุสกับอยู่รามิวกูยังมาเก้าอย่างในกูชนทุอยู่รามิวอะไรมิวเลยเราจะได้ทาบีบากูยังดีกูยังอันนี้นะอะไรรู้บ่เนาะอะไรมิวเลยชนทุสกับอยู่รามิวในจังตัวยาไหนเนี่ยแหละตั้งใจตัดตมีเนี่ยเนาะตากูจะได้ทาบีเนาะตั้งใจตัดตมีเอ็ดทาบีจะได้ทาบีอ่ะตั้งใจตัดตมีอ่ะพี่ว่าไม่สโลชีดีแล้วตัวดีมาเลยตัวยาแกนี่ทากาโร่แกนเก้าเนี่ยนี่ทาลูกโยย
ตะเนงก็เลยตาตะมีญาอะเลาะกิส่าสิมะเปลี่ยนได้ตูดิฉิตูเนี่ยอะสิมะเปลี่ยนได้ตูดิฉิตูเนี่ยเนาะอ่าอะคักเคเรดิจองตุยจองตุยหน่ายเนี่ยตาเปมะเตียนะเปียอะสิมะเปลี่ยนผู้ฤอ่าอ่าสกาปรีปะคะหมู่ผิดหมู่ฤนาแลหมู่ฤเชิญฤพี่หน่ายเนี่ยตาเปมะเปลี่ยนแลอะสิมะเปลี่ยนโกกันชื่อเดเนาะถ้าจาตาตะมีญาอะชื่อเยมาเปลี่ยนแลอะสิมะเปลี่ยนกันชื่อเดโกยะทะคินมาเด้ม่ำมาเด้ชื่อเนาะหอกแก่ชื่ออ่ากูช
ဒီလာတော့တွင်မှာလာညီမရှင်။ အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါဦးခင်ဗျာဟုတ်ကဲ့စနေသားသမီးများစပြီးဟောကြားပေးပါတော့မယ်နော်အာမှန်ပါတယ်ရှာမားတယ်ဟုတ်ကဲ့ရှင့်နော်ညီမလေးကြော်ဆိုးအာရတိုင်ငုံစားနော်ရဟုတ်ကဲ့ကျမကြီးဟောပေးပါရှာမားတယ်ကျမကြီးဆိုဒီမှာပေါ့နော်တကြသားသမီးလားတကြသားသမီးများကျမကြီးနဲ့ပတ်သက်ပြီးဆိုလို့ရှင့်အရန်ကြီးတော့ဆိုးရရတ
อายุว่าเส้นเนี่ยปัตตาบีโยกาหรือเปล่าเนาะปอบ้าเลยปอบ้าหลานอยู่ในพี่ยาตัดเนี่ยเปล่าเนาะมาเทมาเปล่าเนาะลุงเอริโซลูชันกางกายตัดเชนไปเอาตัดเชนไปยังจะใส่ปุยยาในทารมาชีกูเนาะเขาแก่เช่นสเนตตาตมีเนี่ยเขาจะไปว่าเราไหมเนาะชามาชีบีโน่เดี๋ยวบ่าวเบียวอะไรมาติวเขาแก่เช่นสเนตตาตมีเนี่ยเขาจะไปไหมเนาะสเนตตาตมีเนี่ยดี ที่การ่าตัวเดียวมาสันนิษฐานตั้งมีเนี่ยสันนิษฐานตั้งมีเนี่ยสามปุ่ยเดลลาพี่เด้สันนิษฐานตั้งมีเนี่ยสามปุ่ยเดลลาพี่เด้เนาะเช็ดตัวมาชีบุโซโลชินลุงเอลุงเอเนี่ยเช็ดตัวมาชีบุโซโลชินเช็ดตัวยากันชีเด้เด้สันนิษฐานตั้งมีเนี่ยสามปุ่ยเดลลาพี่เด้สามปุ่ยเด็กกาลาพี่เด้อ๋อเราเกี่ยวกับจ้าอ๋อเราจะเอาเลยดูพี่ยาตัดเด้อ๋อเรามาบ่เนาะอ๋อเราจะเอาใส่พี่สีมูดูพี่ยาตัดเด้อ๋อเรามาเลยอ๋อเราเกี่ยวกับเ
ตอนนี้ก็เลยตาตมีเนี่ยอะเราก็ยังเนี่ยปัตตาบีบอเนาะเนเน่อะคักเขยเลยจองดูย่านายเนี่ยอะเสมาเปลี่ยนหมู่ผิดตาမျိုးတွေဒါပေမဲ့ပေါ့เนาะစနေตาตมีเนี่ยအလောက်မှာစိုက်ပြီးစီမှုရှိနေပေမဲ့ပြန်လဲအစင်ပြေရတာမျိုးတွေဖြစ်ရနိုင်တယ်တဲ့ဒီဆက်လာပိုင်းနဲ့သလာပိုင်းကြာမှာပေါ့เนาะစနေตาตมีเนี่ยပြန်လဲအစင်ပြေလိုက်မယ်ငွေရကြီးရေးကိစ္စပြန်ဝင်ကန်ရှိတယ်ငွေဝင်ကန်ရှိတယ်ငွေထွ
ลุงเอลุยเนี่ยญาซ้าป่วยได้กาลาဖြစ်တယ်နောက်တစ်ချက်ကတော့ကိုယ်เนี่ยပတ်သက်ခဲ့တဲ့အဆက်ဟောင်းတွေစီကတည်င်းခုခုကြာရတာမျိုးနောက်တစ်ချက်ကတော့အဝေးကတည်င်းကြာရတာမျိုး ไอ้นางเนี่ยญาဆိုလို့ရှိရင်အဝေးကတည်င်းမိပါတွေမှာမမတွေစီကတည်င်းခုခုတည်င်းထူးเนาะစစ်စီဥစ္စာတခုခုလဲဝင်ရကန်ရှိတယ်ဒီလာတော့တွင်မှာပေါ့เนาะဒီဆန်ဆလာပိုင်းတော့တွင်မှာစနေသားသမီးများကပြောမယ်ဆိုလို့ရှိရင်ကန်ကောင်းတဲ့အနေထားပါဒါပေမဲ့အလောက်ကိစ္စပဲနည်းနည်းလေးအလောက်မှာလေးအခုလက်ရှိလောက်နေတဲ့အလောက်မှာနည်းနည်းလေးပြိပခလေးတွေဖြစ်ရနိုင်တယ်အာဘယ်လိုပြောမလဲအစင်မပြေမှုတွေနည်းနည်းလွ
ยางซูเย่ดีตะคามีสอบีเนาะสนิทตาตะมีอาเซนจีเนี่ยมีเนาะสหราบายเนาะตาไปแม่งวยงวยกิซ่าเนี่ยปัดตับไปงวยชิงงวยงากิซ่าเรามาเล่าสาวเนี่ยอะไรที่กันชิดตัดเนาะงวยกิซ่าเนี่ยปัดตับไปงวยชิงงวยงากิซ่าเรามาเล่าสาวบาเนี่ยอะไรที่กันชิดตัดบาเลยเช่นอะเล่าว่าชาปอเลยย่านไหนล่ะเนี่ยสนิทตาตะมีเนี่ยล่ะเขาเกะอะเล่ากิซ่าเนี่ยปัดตับไปบ่เนาะดีนะสังหาราบายเนี่ยตะละบายตัวด้วยมาเปลี่ยนเลยอเซนจีไล่เมเนาะสังหาราบายเนี่ยตะละบายตัวด้วยมาเปลี่ยนเลยอเซนจีไล่เมဟုတ်แกအခုကြီးချုံနေတဲ့သူများသည်ရှာမအခုဖီလိုက်လဲဟောကြားပြီးပြီဆိုလို့ရှိရင်ရှာမအာခဏရတာသမီးရဲ့ကန်ဆာတာကိုဟောကြားပြီးပြီဆိုလို့ရှိရင်အခုကြီးချုံနေတဲ့သူများသည်ရှယ်ပေါ်တဲ့သူတွေကိုရှာမဖီလိုက်ဟောကြားပေးမယ်เนาะဖီချင်တဲ့အကြောင်းအရာကို
อาตันเนี่ยนี่เนี่ยอธิการที่เชนอาจารย์เยอะพวกมาอาตันสรุปชินนะเซนี่ส่วนเป้าตัวหูที่เชนอาจารย์เนี่ยนายงานจ้าทว่าเก่งนะจะมาเยี่ยละเล่าหลายเรื่องตะคู่หรือตะคู่หรือยี่ลาปีเนาะอะไรหัวใจปีบาร์โรเมนอ๋อ ฉันรู้ว่าไม่ได้งานฉันเลยฮะส่วนที่ที่ห้องเรียนผมอุตส่าห์มีเพื่อนสนิทเพื่อนเนี่ยแต่ตอนผมเรียนฉันเรียนอยู่ที่ไหนสักที่อย่าว่าเอาเรื่องนี้เอาเรื่องนี้เรียนนะสิเนี่ยตอนนี้มีงานเอาเรื่องนี้ก็ต้องเรียนอย่างฉลาดกว่าที่เราเนี่ยเขมรเชื่อสุ่มยาอีกเต็มเลย